စင်ကလေးကိုကိုဒီတော့ကြီးရဲ့မှာတစ်ပင်အမြင့်ကြီးတွေနဲ့လေထဲကိုလွင့်ပြန်နေတယ်။မြေရီစီရိုက်ခတ်တန်တွေနဲ့အတူပန်းပေါင်းစုံဖူးပွင့်နေကြတဲ့အပြင်ကိုစင်အမေကြီးနဲ့ပျော်ရွှင်တဲ့စင်ကလေးတို့နေထိုင်ကြပါတယ်ကွယ်စင်ပေါက်ကလေးကတော့လီမင်းကြီးကပေးစွမ်းထားသလိုအင်အားတွေအပြည့်နဲ့ပေါ့စင်ပေါက်ကလေးနဲ့သူ့ရဲ့အမေကအရန်ရိုးရှင်းတဲ့ဘဝမှာနေထိုင်ကြတယ်ဒီထွက်လာရင်သူတို့တွေကစားကြတယ်ပြီးတော့အတန်မီနေတဲ့ bike တွေအတွက်ချိုမိန်တဲ့အသီးတွေစားကြတယ်လာထွက်လာပြီးပရစ်တွေအော်နေပြီဆိုရင်လေငင်းနေတဲ့အတူငိမ့်ချဲစွာအိတ်ကြတာပေါ့ဒါပေမဲ့တောအုပ်ထဲကဘွားတွေကအမြဲမအေးချမ်းနိုင်ပါဘူးမထင်မထားတဲ့အချိန်မှာအန်နီယယ်တွေရောက်လာတတ်ပါတယ်တနေ့နေ့လေခင်းမှာစင်ကလေးကအမေနဲ့တော်တော်ဝေးသွားတဲ့နေရာကိုရောက်သွားခဲ့ပါတယ်ကြားရပါစင်ကလေးကသူ့ကိုလိုက်ချာနေတဲ့သူ့အမေစီကိုပြေးသွားတော့တယ်ကြားရလိုက်လာတာတွေ့တော့နှစ်ကောင်လုံးကပြေးကြတော့တာပေါ့ကံမကောင်းစွာနဲ့ပဲကြားရကစင်နှစ်ကောင်နောက်ကိုလိုက်လာကြတော့တယ်သူတို့တွေကတောအုပ်ထဲမှာဒီအလျင်လိုပြေးနေပေမဲ့ကြားရကိုမျက်ခြေမဖြတ်နိုင်ပါဘူးမကြာခင်မြစ်ကြီးကိုရောက်သွားပါတယ်။ပြေးစရာလည်းမရှိ။ကြားရရဲ့မန်ဖီတန်ကြတော့စင်အမေကြီးကလည်းစင်ပေါက်လေးနဲ့အတူခြေထဲကိုဆင်းသွားတာလွယ်ပြီးမရှိတော့ဘူးပေါ့။အဲ့လာတဲ့ကြားမုတ်ဆိုးတွေလက်ကတီတီလေးလွတ်သွားတော့တာပေါ့။ခဏကြာရေကူးပြီးတဲ့နောက်မှာရုတ်တရက်စင်ကလေးကရေစီးတန်နဲ့အတူမျောပါသွားပါတော့တယ်။အမေကအမြန်လိုက်ဆဲပေးမယ်လိုက်မမီနိုင်ပဲစင်ကလေးကရေစီးနဲ့အတူအဝေးကြီးကိုတကောင်ထဲမျောပါသွားတော့ပါလေတောအုပ်ရဲ့တောဆက်တနေရာမှာငယ်ရွယ်တဲ့ဘရင်ကတော့တိုင်ကန်လှဲ့လှဲ့ပြီးတော့ခဏနားနေတော့တာပေါ့ဘရင်ရဲ့နာမည်ကတော့ Roof Rest ဟမ်အဲ့ဒီထူးဆန်းတဲ့ကြောက်တုံးကြီးကဘာကြီးလဲဒါစင်ပေါက်လေးပဲဟာဘရင်နဲ့အတူသူ့အချွေရံနေအားလုံးကရေရွှဲပြီးတော့မောပန်းနေတဲ့စင်ပေါက်လေးကိုကြောင်ကြည့်နေကြတော့တာပေါ့အိုးတနာစရာလေမြေရီစီးနဲ့မျောလာတာပဲနေမှာသူတုံနေပြီသူ့ကိုနန်းတော်စီခေါ်သွားကြဆိုဟေးအဲ့နောက်မှာတော့မောပန်းကြောက်ရွံ့နေတဲ့ခုတ်ခိုးကိုနန်းတော်စီကိုခေါ်သွားကြပါတော့တယ်ဘရင်ကကျင်နာတက်ပြီးသူ့လူတွေကိုလည်းအယမ်းချစ်တတ်ပါတယ်ပြီးတော့သရိတ်ဆန်တွေကိုလည်းမြစ်တာနဲ့ပိုကူးဆိုက်တတ်ပါတယ်အစကခိုခိုကစိတ်ရှုပ်ပြီးဝမ်းနည်းနေပေမဲ့ချက်ချင်းပျော်ပြီးနေလို့ကောင်းလာပါတော့တယ်နောက်တနေ့မှာတော့ဘရင်ရဲ့တံမူကဘရင်စီကိုရောက်လာခဲ့ပါတယ်ဘရင်မင်းကြီးဒီစင်လေးကအယမ်းကိုတတ်မှာပြီးကြန့်ခိုင်တာကိုသတိထားမိတယ်သူကိုစစ်စင်တွေလိုလေးကျင်ပေးရင်မကောင်းဘူးလားဟွန်းအိုးမင်းပြောတာငါသိပြီအရန်ကောင်းတယ်သူနဲ့အဆင်ပြေမယ်ထင်တယ်အိုးပြီးတော့ဟုတ်ကဲ့ပါဘရင်မင်းကြီးဒီကောင်လေးရဲ့နာမည်ကိုခိုခိုဟာဟာဟုတ်ကဲ့ပါဘရင်မင်းကြီးခင်ဗျခိုခိုကိုစလေးကျင်ပေးတော့တယ်သူကအရန်စူးစားပြီးကောင်းကောင်းစောက်စောက်ခံရတယ်နှစ်တွေကြာလာတော့ကိုကိုအရွယ်ရောက်လာပြီးတော့သူ့အင်အားကြောင့်လေးစားခံရပေမယ်သူကတော့ဘရင်ရဲ့ကျင်နာမှုကိုလေးစားတာပါတနေ့မှာတော့သူတို့တိုင်းမီကခက်ခဲချင်းချောက်မှုနဲ့ရင်ဆိုင်ရပါတယ်ဒါနဲ့ပဲဘရင် Rufus နဲ့သူ့တက်ကစစ်ပွဲကိုတွားကြပါတယ်စ
စစ်ပွဲဖြစ်ပြီးရင်ဆိုင်တိုက်ခိုက်နေတဲ့အချိန်တဝက်ရောက်မှာတော့ဘယင်ကသူတို့ရှုံးမယ်ဆိုတာကိုစပြီးခံစားလာရပါတယ်ကျိုးတရဲ့ရန်သူစစ်သားကဘယင်ရူးဗတ်ကိုတိုက်ခိုက်ဖို့အခွင့်ရလိုက်ပါတယ်ခိုခိုကလည်းမြင်သွားတယ်သူကအញ្ញံသွားပြီးကျန်သူတိုက်ခတ်ရာကနေဘယင်ကိုတတိရှိရှိကဲတင်လိုက်ပါတော့လေဘယင်ရူဖတ်စ်ကကိုကိုရဲ့တတိရှိမှုကိုအံ့ဩသွားတယ်နောက်တစ်ချိန်ပြန်ရက်ပြီးဆုံးဖြတ်လိုက်ပါတယ်ကိုကိုရဲ့တတိကသူ့ကိုမျောလင်းချက်တွေပြန်လဲခိုင်းမာလာစေခဲ့ပါတယ်မတော်စစ်ပွဲကိုမရှုံးစေရဘူးအခုရောနောက်ရောဘယ်တော့မှပဲတာကြYay! Ho ho ho! Yay! Now we're hey! Yay ho ho! Yay! 今年这次，特地去了六月里个，是不挨苦农的家那个，表奶是个娃嘞。不然 Rufus 呢，就是这个带怪物，后面抓带来个娃嘞。马路那边 ，Yay! Ho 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 ho!ဘယင်ရူဖတ်စ်ကခိုကိုကိုကယ်ခဲ့သလိုပဲအခုတော့ခိုကိုကဘယင်ကိုပြန်ကယ်ခဲ့ပါပြီအခုကစပြီးဘယင်ကခိုကိုကိုပိုချစ်ပြီးပိုဂယူးစိုက်ပါတော့ခိုကိုအတီးတွေအများကြီးတွေးပါ No तू ကမန်းမွန်စည်းကြိုက်တာအဲ့ဒါတွေကိုတွေးကြ तू ကဘယင်ရဲ့အချစ်တော်ဖြစ်လာခဲ့ပါတယ်ငါရဲ့ခိုကိုလေးဘလို့နေလဲဆိုတာကိုငါလာကြည့်ရပါဘယင်မင်းကြီးဘယင်သားမလာရင်ပိုကောင်းပါပဲသွားကိုကိုခေါနေဒါမှငါကောင်လေးကိုကိုနဲ့ဘယင်ရူဖတ်စ်တို့ကအခုတော့ပိုရင်းနှီးလာကြပါတယ်မိသားစုလိုပါပဲကိုကိုကဘယင်လက်ထက်ဘွဲကိုတော့တက်ရောက်ရပါတယ်ဘယင်ရဲ့ကလေးတွေငွေးဖွားလာပါတယ်ကြည့်ကိုကိုငါရဲ့နှစ်သားလေးတွေကိုချစ်စရာမကောင်းဘူးလားသူတို့တွေကအရင်နှီးဆက်လာကြပြီးဘီရင်နဲ့ခေကအမဲကိုတတွဲတွဲမြင်နေရတော့တယ်ရှင်တို့ကဒီမှာ ਉਹ ကျမရှင်ကိုရှာနေရကြာနေပြီရှင်ဘာလို့ခိုခိုကိုလက်မထက်ခဲ့လဲဆိုတာကျမလုံးဝနားမလည်နိုင်ဘူးအိုးချစ်ရဲ့ငါမင်းကိုလည်းချစ်ပါတယ်ကွာခိုခိုကလည်းငါ့အတွက်အထူးပါပဲအဲမာကျမကြည့်ရနဲ့သိနိုင်ပါလေနှစ်တွေအကြာကြီးဘယင်နဲ့ခိုကိုကစစ်ပွဲရဲ့အများကြီးကိုတိုက်ခိုက်လာကြတယ်တနေ့တော့ဘယင်နဲ့ဘယင်မကအကြံပေးတွေနဲ့စကားပြောနေတော့ကလေးတွေကအနားမှာကစားနေကြတော့တာပေါ့သူတို့တွေကအန်နီယယ်ကိုမမြင်နိုင်ကြဘူးဒါပေမဲ့ခုခုမြင်လိုက်တယ်ဘီနဲ့ဘီမကမွေထွက်သွားတာကိုတွေ့ပြီးအယဲကိုထိတ်လန့်သွားတယ်မွေကိုလိုက်ဖမ်းကြဟုတ်ကဲ့ပါခုခုမင်းကငါကလေးတွေအသက်ကိုကယ်လိုက်တာပဲ။အိုးမင်းကဘာပေါ်မှာအကောင်းဆုံးတငယ်ချင်းလေးပါပဲလား။နှစ်တွေကြာလာတာနဲ့ခိုကိုကအုံမင်းလာခဲ့ပြီးဘယင်ကလည်းတတိပြုမိလာတယ်။ခိုကိုကအခုတော့လေးချင်ရေးမှာနှေးကွေးလာပြီးအရာရာတိုင်းလဲနှေးလာပါတယ်။ကျမထင်တာကတော့ခိုကိုထပ်ပြီးမတိုက်ခိုက်နိုင်တော့ဘူးထင်တယ်အချစ်ရဲ့။သူ့ကိုအနာပေးတဲ့လို့မထင်ဘူးလား။ငါလည်းအဲ့လိုတွေးနေတာ။ तू ကငါ့ကိုအကောင်းဆုံးတစ္ဆာရှိပြီးတော်ဝင်ထမ်းဆောင်ခဲ့တာအကောင်းဆုံးစောက်ရှောက်မှုနဲ့ तू ကထိုက်တန်ပါတယ်ဒါနဲ့ခိုကိုကအခုတော့အိမ်ထဲမှာပဲနေနေပြီးတော့ဇင်ခံတဲ့ဘဝနဲ့ပဲနန်းတော်ထဲမှာပဲနေထိုင်နေပါတော့တယ်သူ့ရဲ့ဘဝကဘယင်လိုပဲခါစားခံနေရပြီးမင်းသားမင်းသမီးတွေနဲ့ကစားရင်ဘယင်နဲ့လည်းနေထိုင်နေတော့တယ်တနေ့တော့ခိုကိုကစစ်သားတွေနဲ့လမ်းလျှောက်ထွက်လာပါတယ် तू ကလမ်းလျှောက်ကြတာကြိုက်ပေမဲ့အုံမင်းလာတော့မျက်လုံးတွေကတိတ်မမြင်ရတော့ပါဘူး။သူကဂယူးဆိုင်ပြီးလမ်းလျှောက်နေပြီမဲ့သူ့ကိုစောက်ရှောက်တဲ့သူတွေက
သတိမမူမိရလဲသူကဘုံလဲကိုနှစ်သွားတော့ပါလေသူကနုံလဲကိုလုံးဝနစ်ဝင်သွားတယ်ပိုယုံးလေပိုနစ်လေဖြစ်နေတာပေါ့စစ်သားတွေကလည်းထိတ်လန့်ကုန်ကြတယ်ချက်ချင်းပဲဘရင်စီကိုသတင်းရောက်ပြီးသူလဲလန့်သွားတော့တယ်ချက်ချင်းပဲနေရာကိုရောက်ပြီးစစ်သားတွေကစင်ကြီးကိုဆွဲထုတ်ဖို့စူးစားကြတော့တာပေါ့ဆွဲဒါကလွယ်တဲ့ကိစ္စမဟုတ်ပေမဲ့မျော်လင့်ချက်မရှိသလောက်ဖြစ်လာပါတော့တယ်အိုးငါဘာလို့ရမလဲတနာစရာခိုခိုးလေးဘေးရဲ့တမူးကကြည့်နေပြီးတော့စိုးရတဲ့အဖြစ်ကိုတွေးနေရင်တွေးနေရင်ဟမ်ဘောလုံခဲ့တဲ့အရင်နှစ်တွေတုန်းကအဖြစ်တွေကိုသတိရလာခဲ့ပါတယ်အဲ့လိုလုပ်ရင်အလုပ်ဖြစ်နိုင်မယ်ထင်လားစစ်သားတွေစစ်ထွက်ဘုံတွေတွားယူခဲ့ကြအခုချက်ချင်းလာပြီးတော့လာတီးကြအားလုံးကသူ့ကိုအကြာကြီးကြည့်ပြီးကြောင်သွားပါတယ်ဘေးငါလဲအံ့ဩသွားတာပေါ့ဘုံတွေယူပြီးတော့ဘာလုပ်ကြမှာရောကျွန်တော်ကိုရုံမှာအရှင်မင်းကြီးကျွန်တော်တွေးနေတာတွေကအလုပ်ဖြစ်တော့ပါတယ်စိတ်ရှုပ်ပြီးမဲ့ဘေးငါအမိတ်ပေးလိုက်တော့ခဏအကြာဘုံသမားတွေအားလုံးခုခုနားကိုရောက်လာတယ်ကဲတီးကြဘေးငါအံ့ဩကြီးနဲ့စောင့်ကြည့်နေပြီးခုခုအမူအရာတွေကပြောင်းလဲလာခဲ့ပါတယ်အပြင်းပြင်းနဲ့ဒီလေးလေးစင်ကြီးကသူ့ရဲ့အားတွေပြန်ရလာပြီးအားလုံးထူဆန်းအံ့ဩလာတော့သူ့ဘာသာသူအပြင်းရအောင်ဂျုံထွက်လာနိုင်ခဲ့ပါတယ်အခုစွဲတော့စစ်သားတွေစွဲရတဲ့အကူကြီးကြောင့်အခုချိန်မှာတော့စိတ်ဆုံးဖြတ်ထားတဲ့ကိုကိုကချက်ချင်းကိုပြန်ရက်လာနိုင်ခဲ့ပါတယ်သူ့ရဲ့အရင်နှစ်တွေတုန်းကအောင်မြင်ခဲ့ရတဲ့အချိန်တွေကိုပြန်ခံစားစေရပါတယ်ခေါခေါအိုးခေါခေါလေးမင်းကအရန်ကိုတက်တိရှိပြီးတော့တန်မာတာပဲသူကလည်းရှင့်ကိုပြန်ပြောပြနေတာပါရှင်တွေကဘယ်တော့မှမမိတတ်ပါဘူးရှင်လည်းဘလောက်ပဲအသက်ပဲကြီးလာလာသူ့အကြောင်းတွေကိုမမေ့ပြရဘူးနော်ဟာဟာဟာငါ့ကိုခွင့်လွတ်ပါခိုခိုရလာအိမ်အိမ်ပြန်ကြစို့ကွာလာလာလာအဲ့ဒီနောက်မှာတော့သူတွေကအရင်လိုမျိုးပဲဖျော်ဖျော်ရွှင်ရွှင်ပြန်နေထိုင်ကြပါတယ်အားလုံးမထားဖို့ကတော့ဘလောက်ပဲစင်ခုံမှုတွေတွေ့တွေ့အားရင်အပြင်းနဲ့ရင်ဆိုင်ရမယ်ဆိုတာပါပဲအခက်ခဲတွေတွေ့လာခဲ့မယ်ဆိုရင်မင်းနှလုံးသားကိုဆုံးဖြတ်ချက်နဲ့တီးခတ်လိုက်ပါတကယ်လို့အားလုံးကရွေချက်ခိုင်မာကြပြီဆိုရင်ပြီးပြည့်စုံတဲ့ဘွားကြီးမှာပျော်ရွှင်စွာနေနိုင်ကြမှာပါ